လေးနှစ်သားကနေစကားတာပါတော့တရန်နှစ်မှာနှစ်ယောက်လုံးတူတူတွဲကြတာပေါ့ဒီနှစ်သားကနေခု16နှစ်ဆက်ကွန်ပြောတာတော့ကြားဘူးอ่ะအဲ့လိုမျိုးတယောက်1နဲ့ light 1နဲ့ရဆိုရင်တော့လိုမျိုးသူတချင်းနဲ့မွေးရတာမသိဘူးအဲ့လိုမျိုးအဲ့ဒါကြောင့်တော့တော့ကြောက်တယောက်တချင်းချင်းမွေးရတယ်အဲ့လိုမဖြစ်ဘူးအဲ့လိုမဖြစ်ဘူးအဲမိဘကိုတလဲလုတ်ကျွေးခင်ရရလို့တော့ခုတော့မစိုးသေးပါဘူးတောက်အမေကလည်းခုဒီပင်မနေတော့ပါပဲတောက်နောက်ကြရင်တော့တကယ်လုတ်ကျွေးရရဆိုပြီးတော့အမေအဲဘာမှမလုပ်ပဲထားနေကြတာပေါ့အမေဘာမှမလုပ်ပါပဲခုတောက်16နှစ်ပြည့်ပြီးတော့ပါပြီကျော်သွားပါပြီ16နှစ်ကျော်သွားပြီစကုန်နေတဲ့ရောက်တော့မှာဟုတ်ပါတယ်ရောက်ချင်သေးပါဘူးငယ်ကလေးပဲလုံချင်သေးရဲ့အဲကလေးပါပဲစကားရဲ့ရွယ်ရတော့တော့ဘယ်ရွယ်တော့ကတော့ဆိုတော့တော့တာငယ်ပါငယ်ကဟာ၄နှစ်သားကနေစကားတာပါတော့တရန်နှစ်မှာနှစ်ယောက်လုံးတူတူတွဲကြတာပေါ့ဒီနှစ်သားကနေခု16နှစ်စကုန်နေ16နှစ်တောင်မှ16နှစ်တောင်ရောက်နေပြီ၄နှစ်သားကတာအဲဒီကိုရီးယားကျတော့ဘလို့ခေါ်မလဲတဲ့ဟုတ်တယ်ခုနကမှရန်ဖြစ်ပြီးတာဒီဖြစ်ပြီးရန်တက်ချလိုက်ဖြစ်ခုနကမှရန်ဖြစ်ပြီးအခုအင်တာဗျူးရတာတဲ့သွားတဲ့သွားအဲ့လိုပဲစင်အောင်မှရန်ဖြစ်နေတယ်ဆိုစင်ပေါ်တက်လိုက်တာနဲ့တဲ့သွားအဲ့လိုစကားများတာစကားများတာတဲ့ရဆိုတော့ဘုန်းကြီးတားကြီးလေရန်ဖြစ်ပြီးမတဲ့နေရတော့မဟုတ်ဘူးတော့စကားများစကားလေးများစကားများပြီးပြန်ခဏပါပဲပြန်တဲ့သွားဒီနေ့ပိုင်းမှတော့မကြောက်ဘူးတော့စီစီလုံးလုံးပါဖြစ်တာတော့တော့အဲ့လိုမျိုးအကရေပါဆိုနှစ်ယောက်ကရမယ်လို့နှစ်ယောက်တွဲကရမယ်လို့ဆိုရင်တော့အဲ့လိုမျိုးစီစီလုံးလုံးလုပ်ဖြစ်တာပေါ့အကျိုးနှစ်ယောက်ကြိုးစားကြရကြတော့တူးနေတာနှစ်ယောက်ကြိုးစားရဆိုကြိုးစားရင်တူတယ်အဲ့လိုမျိုးပေါ့အလုပ်ကိုလုပ်ပုံမှာဆိုနှစ်ယောက်ကစိတ်တက်ကတူတူပါပဲအမွားရင်ဆိုတော့စိတ်တူတာများလားစိတ်တူတခါလေးနည်းနည်းပပတော့တူတယ်လို့အရင်ကြီးတော့မတူဘူးပေါ့ပြောတာတော့ကြားဘူးတာအဲ့လိုမျိုးတယောက်1နဲ့ light 1နဲ့ရဆိုရင်တော့အဲ့လိုမျိုးတချင်းနဲ့မွေးရတာမတူဘူးအဲ့လိုမျိုးအဲ့ဒါကြောင့်တော့ကြတော့တယောက်တချင်းကြီးမွေးရတယ်လူတော့မဖြစ်ဘူးလူမဖြစ်ဘူးသူငွေပြောနေတာပေါ့ကြိတ်ပြောကြိတ်ကြီးနေကြိတ်ကြီးလူတန်ရရပေါ့ကြိတ်ကြီးအငယ်ကောင်လေးအဲ့ဒါဟိုထဲမှာဆိုသူကသူ့လက်ကြီးနဲ့ထိုးမိသွားပြီးတော့သူကကြိတ်ကြီးနေရတယ်ဟာညီဘာဖြစ်သွားလဲဘာဖြစ်သွားလဲကိုကြီးဘာဖြစ်သွားလဲဆိုတော့ပြီးမှနောက်ွယ်မှာကြီးနေလဲလည်းမဟုတ်ပါဘူးလည်းလည်းမဟုတ်ပါဘူးအမေကတော့သူ့ကိုချီးကျူးတာဒါတရှိမာတော့အမရှိမာတော့ပါဘူးသူ့ကိုချီးကျူးတာသူ့ကိုချီးကျူးတာအများဆုံးပေါ့အဲ့လိုတာလီကတာကြီးကလိမ္မာဆုံးလေးတယ်ဒီမီတောက်၃ယောက်ထဲမှာအကြီးလေးတီးထက်လိုက်တာအရှိမပြောပါဘောအရှိမပြောပြီးမှ क्वे ရာကြမှာ क्वे ရာမှာသူ့ကိုသူ့ကဟိုသူ့ကိုမလို့လူမျိုးပြောတာတကယ်တော့တားငယ်ဆုံးလေးကိုချစ်ဆုံးလေးရဲ့လေးမကြောက်မကြောက်မောင်လေးကိုခွင်းလွှတ်လိုက်ပါမောင်လေးရာဘာဖြစ်နေတာအဲကလေးကိုချစ်ဆုံးကလေးကိုပြောခွင့်ပေးလိုက်ပါအေးတဲ့ဒါမိမိရလဲပေါ့နော်ဒါကိုရီကိုလည်းငယ်လေးတွေကဒါအများကြီးစောက်ရှောက်ခဲ့ရဆိုတော့လေအခုဆိုတလှဲ့ပေါ့ဒါမိဘကိုလုံကျွေးခင်ရတဲ့အပေါ်မှာကားတို့ရောဘယ်လိုလေးပြပြဖြစ်နေလဲအဲမိဘကိုတလှဲ့လုံကျွေးခင်ရတယ်လို့တော့ခုတော့တိတ်ပြီးတော့မစိုးသေးပါဘူးတတို့အမေကလည်းအခုဒီပင်မနေတော့ပါပဲအမေရောအမရောတတို့လိုက်ပြီးတော့လုံပေးရတာအခုဒီပင်မနေတော့ပါပဲတတို့နောက်ကြရင်တော့တကယ်လုံကျွေးရတယ်ဆိုပြီးတော့အမေအဲဘာမှမလုပ်ပဲထားနေကြတာပေါ့အမေဘာမှမလုပ်ရပဲတကယ်လုပ်ကြွေမှာပေါ့ဗျာခုကအမေပန်ဖို့ကတော့ပါပါတယ်ဒါတို့ခုကတတို့ပန်ဖို့နေရအမေကအဲနောက်ကြမှာတော့အမေကိုလုပ်ကြည့်လို့ပေါ့ဒီချက်ပို့ပြီးတော့ဟာဖြစ်နေတာပေါ့အမေဘာမှမလုပ်တော့အေးလေးထိုင်နေတာချင်းအခုဒါတတို့ဒီပွဲကားလို့ရတဲ့နုပညာကြီးတွေပဲဖြစ်ဖြစ်ပေါ့တခြားရတာလေးတွေပဲဖြစ်ဖြစ်ပေါ့အဲ့ဒါတွေအကုန်လုံးကရောဒါအမေကိုပဲအကုန်ပြန်ပေးလာအမေပဲပြန်ပေးအမေပြန်ပေးရဆိုရင်အမေကတတို့ပဲပြန်လုပ်ပေးကြတာလေအမေကတတို့ဝတ်စားကြီးဝတ်စုံကြီးပြီးတော့မျိုးအကတင်းနေတင်းနှန်းကြီးအဲ့လိုမျိုးပေါ့အဲ့လိုမျိုးပေါ့ဝတ်စုံတွေပါရအကုန်လုံးစီမံခန့်ခွဲပေးရပေါ့အကုန်လုပ်ပေးရအမေကတတို့တော့ပါပဲတတို့ကားတဲ့ဟာတွေကအားလုံးကဟုတ်တခြားဘယ်မျိုးလူမျိုးကကိုသူ့အတွက်ဟာမျိုးပြင်စင်နိုင်ပါတယ်တိတ်ပြီးတော့မရှိဘူးပေါ့လူမျိုးကြီးတအုပ်အတွက်ပဲပန်ဖို့ပေးရပေါ့တအုပ်ရဲ့လုတ်တဲ့လောအားကနေတအုပ်ပဲပန်ဖို့ပေးနေရပေါ့အမေကတနာမိရလို့တအုပ်တနာမိရတော့တော့ဒဲတော်ပြေနေနေလေးနည်းယောက်သားလေးအန်ခိုးပြီးရတယ်ပြောတာလေစိတ်ထဲမှာတနာတာစိတ်ထဲမှာလေအဲ့ဒါတော့ညင်သေးညင်နေလို့အမရေအမသူ့တနာလို့တနာမှမတိမှကြောက်လို့ဟောဘေးပါကြည့်တယ်တော့မန်လေးမှာမကရအောင်ဆိုရင်တော့တင်တန်းလေးတက်တယ်ပြီးတော့အကတွေပါရပြန်ပြီးတော့ကျင့်တယ်ပေါ့အကအစ်စ်လေးကျင့်တယ်အဲ့လိုမျိုးလေးလုပ်နေတာပေါ့ဟုတ်တစ်တော့ရပါလေတော့အားရင်အားတဲ့လူလေးဆိုပြပါပိတ်တဲ့တွေကတောင်းဆိုနေကြတယ်
ပီတကြီးအားလုံးဒါပဲပြောတယ်တိတ်ကြတာညကိုကြပါတယ်ပြောတယ်တိတ်ကြတယ်ဩပီတကြီးများအားလုံးညမို့တော့ TV မှာတော့မာလာမြန်ရဲ့မျိုးသက်တဲ့တပင်စီစဉ်မှာလိုင်းလဲတတို့အားပေးကြပါဦးခင်ဗျာတတို့အမြဲတမ်းအားပေးကြပါဦးအားပေးကြပါဦးတတို့ခုလိုမျိုးအပြင်မှာလည်းအားပေးရတယ်လိုလိုင်းပေါ်မှာလည်းအားပေးကြတယ်အဲ့လိုမျိုးအားပေးကြတဲ့ပီတကြီးများအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ